မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ10ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မဟာအာမီပါ။သတင်းတွေထဲမှာတော့ဂရင်းနီပြည်နယ်ဖရူဆိုမြို့နယ်နောက်ဘက်ခြမ်းမှာတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲလေကြောင်းတိုက်ခိုက်ခံရပြီးဒေသခံတွေဟာထွက်ပြေးတိမ်းရှောင်နေရပါတယ်။ကရင်ပြည်နယ်ကြိုင်းစိတ်ကြီးမြို့နယ်ကစစ်ကောင်စီတပ်တွေအဓိကအသုံးပြုနေတဲ့မြို့နယ်လျှက်စစ်တပ်အားခွဲရုံကိုတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကဖျက်ဆီးခဲ့ပါတယ်။တရင်လွားတွေထဲမှာတော့ရခိုင်မှာသွေးလွန်တုတ်ကွေးဖြစ်ပွားမှုဘလောက်ထိများပြားနေပြီလဲ။ကုံသွယ်မှုလုံငွေပြလာတာနဲ့အမျှတမန်ပြည်သူတွေအတွက်ကုံစင်းနှုံးအပေါ်ဘလိုမျိုးတက်ရောက်မှုရှိနိုင်တယ်လဲဆိုတာနဲ့ဂရင်းနီဒေတာကတိုက်ပွဲအခြေအနေသတင်းပေးပို့ချက်တွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ဂရင်းနီဘီပရူဆိုမြို့နယ်နောက်ဘက်ချမ်းမှာတိုက်ပွဲဖြစ်ပွားတာတွေရှိပဲလေကြောင်းတိုက်ခိုက်ခံရပြီးဒေသခံတွေဟာထွက်ပြေးသိမ်းရှောင်နေရတဲ့အတွက်အမိုးအကာနဲ့စားနပ်ရိက္ခာခက်ခဲဖြစ်နေတယ်လို့သိရပါတယ်။အခုလိုမျိုးစစ်ရှောင်စခန်းကနေတဆင်ထပ်မံသိမ်းရှောင်နေရတာတွေကြောင့်ကလေးငယ်တွေနဲ့တက်ကြီးရွယ်အိုတွေပုံမူအခက်ခဲဖြစ်စေတယ်လို့စစ်ပေးရှောင်စခန်းတစ်ခုကကော်မတီဝင်တဦးကပြောပါတယ်။စစ်ပေးစစ်တန်းကြောင့်တက်ကြီးရွယ်အိုတွေနဲ့ကလေးသူငယ်တွေမှာကျန်းမာရေးရောစိတ်ပိုင်းဆိုင်ရာမှာပါထိခိုက်မှုတွေပိုရှိလာနိုင်တဲ့အပြင်ဖရူဆိုမြို့နယ်နောက်ဘက်ချမ်းမှာစာတင်ကျောင်းတွေအကုန်လုံးပိတ်ထားရပြီးအခုချိန်ထိပြန်လည်ဖွင့်နိုင်တာတွေမရှိသေးပါဘူးအခုလိုပြည်သူတွေကိုလေကျောင်းတိုက်ခိုက်မှုတွေပြုလုပ်နေတာကိုနိုင်ငံတကာအကူအညီပေးဖို့တောင်းဆိုချင်တယ်လို့စစ်ပေးရှောင်တွေကပြောပါတယ်ကရင်ပြည်နယ်ကြာရင်စိတ်ကြီးမြို့နယ်ကစစ်ကောင်စီတပ်တွေအဓိကအသုံးပြုနေတဲ့မြို့နယ်လက်စစ်တပ်အားခွဲရုံးကိုဇူလိုင်လ9ရက်နေ့ကတော်လည်ပူပေါင်းတပ်ဖွဲ့တွေကဖျက်ဆီးခဲ့တယ်လို့အထူးစစ်စင်ရေးအဖွဲ့ SOF ကထုတ်ပြန်ပါတယ်တိုက်ခိုက်မှုတွေကိုကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL အထူးစစ်စင်ရေးတပ်ဖွဲ့ SOF နဲ့ Clouds Wind Drone တပ်ဖွဲ့တွေကပူပေါင်းလှုပ်ဆောင်ခဲ့ကြတာဖြစ်ပါတယ်တိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့ထိခိုက်ပျက်စီးမှုတွေကိုတော်လည်ပူပေါင်းတပ်ဖွဲ့တွေကသတင်းထုတ်ပြန်ထားပေမဲ့စစ်ကောင်စီဘက်ကတော့တစုံတရာထုတ်ပြန်ထားတာမျိုးမရှိပါဘူးပြီးခဲ့တဲ့ဇူလိုင်လ6ရက်နေ့နဲ့9ရက်နေ့တွေမှာလည်းတောင်ကလေးရဲစခန်းနဲ့ခလဲတကွန်တိုင်ရဲစခန်းကိုတော်လည်ပူပေါင်းတပ်ဖွဲ့တွေက60မမ87မမဘုံသီးတွေနဲ့တိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်သား3ယောက်သေဆုံးပြီးတော့6ယောက်ဒဏ်ရာရရှိခဲ့တယ်လို့တော်လည်အင်အားစုတွေဘက်ကထုတ်ပြန်ထားပါတယ်ကိုခံမျိုးနဲ့နံပါတ်ကကြေးရွာမှာမနေ့ကည9နာရီချိန်လောက်တုန်းကစစ်ကောင်စီတပ်ပစ်ခတ်လိုက်တဲ့လက်နဲ့ကြီးကြီးကြောင်တရက်ခံမျိုးတမိတူထိမှန်တိုင်ရရှိသွားတယ်လို့သိရပါတယ်စစ်ကောင်စီခလျာ113တပ်ကနေပစ်ခတ်လိုက်တဲ့လက်နဲ့ကြီးကြီးကြောင်နံပါတ်ကရှစ်ပတ်နားဖိုင်ကြေးရွာမှာကြာရောက်ပောက်ကွဲခဲ့တာဖြစ်တယ်လို့သိရပါတယ်လက်နဲ့ကြီးထိမှန်ပြီးတိုင်ရန်ရရှိသွားတဲ့ကလေးတယောက်မြစ်ခင်အသက်23နှစ်အရွယ်ဒေါ်ခန္တာပေါ့ဆိုင်မိုင်ကိုလက်ရှိဒီမှာကြေးရွာမှာဇေဝါကုတပေးနေတယ်လို့သိရပါတယ်နှစ်ဖက်ကကြေးရွာဒေသခံတွေအနေနဲ့နမောပါဘက်ကိုလေခင်းရခင်းချံလို့တွားလို့မယ်ဆိုရင်ညနေ6နာရီခွဲနောက်ပိုင်းတွားလာလှုပ်ရှားတာမျိုးမပြုလို့ကြဖို့တတိပေးစာထုတ်ပြန်ထားပါတယ်ပြီးခဲ့တဲ့ဇူလိုင်လ10ရက်နေ့ကလည်းတိန်နေဘက်ကနေကုတ်ခိုင်ဘက်ကိုဦးတည်လာတဲ့စစ်ကောင်စီတပ်မှ66စစ်ကြောင်းကို KIA ကမှန်ပင်ကြေးရွာမှာကြားဖြတ်တိုက်ခိုက်ခဲ့ပါတယ်ကချင်ပြည်နယ်ရွှေကူမြို့နယ်အရှိတောင်ချမ်းမှာရှိတဲ့စစ်ဘေးရှောင်ပြည်သူတွေထဲမှာရာသီတုပ်ကွေအဖြစ်များလာနေပြီးစေဝအကူအညီတွေလိုအပ်နေတယ်လို့စစ်ဘေးရှောင်တွေကိုကူညီပေးနေသူတွေကပြောပါရယ်ပြီးခဲ့တဲ့မတ်လကတည်းကတောတောင်တွေထဲစစ်ဘေးရှောင်နေရတဲ့မန်ဝဲစီတာစီတောင်နောင်လက်ကြီးနတ်လန်မန္နာမန်ခါစီမူလေးစီမူကြီးနဲ့အနီးဝင်းကျင်ကရွာပေါင်း12ရွာကဒေသခံပြည်သူတွေဟာတောတောင်တွေထဲမှာစစ်ဘေးရှောင်နေကြရတာပါမိုးရင်းကာလနေရာထိုင်ခင်းအဆင်မပြေမှုနဲ့တောက်သုံးရည်မတန့်ရှင်းမှုတွေကြောင့်လက်တလောရာသီတုပ်ကွေအဖြစ်များလာပြီးဆေးကုသဖို့အကူအညီတွေလိုအပ်နေတယ်လို့မန်ဝင်းကြီးရွာကစစ်ဘေးရှောင်မျိုးသားတယောက်ကပြောပါရယ်က
ကရင်ပြည်နယ်ဖာအမြုပ်နယ်နောင်ကြံကျေးရွာအုပ်စုကူဝကျေးရွာနီဖာန်တထုံကာလာမပေါ်တရားတဆင်းတိမနဲ့အစောပိုင်းကဖောက်ခွဲဖြက်စီခံလိုက်ရတယ်လို့သိရပါတယ်။မိုင်းဖောက်ခွဲခံရတာကြောင့်တရားအောက်ခြေနဲ့တရားလက်ရန်တွေပျက်စီးသွားတဲ့အပြင်တရားကြမ်းခင်းတွေလည်းအက်ကွဲကြောင်းတွေဖြစ်ပေါ်နေတယ်လို့လည်းဒေသခံတွေကပြောပါတယ်။ဖောက်ခွဲခံရတာကြောင့်တရားပြိုကျနိုင်တဲ့အနေထားကြောင့်နာနဲ့အစောပိုင်း
ဒီဟာမြဝတီဖအံတထုံရန်ကုန် ကုံတွေရေးလမ်းကြောင်းပေါ်မှာတရှိပြီးပေ60ခန်းရှိတဲ့တရားတစ်စင်းဖြစ်ပါတယ်ပြီးခဲ့တဲ့ဆွန်လ26ရက်နေ့ကလည်းရန်ကုန်မော်လမြိုင်ရန်ကုန်မြဝတီလမ်းအတွက်အရေးပါတဲ့တထုံမြို့နယ်နဲ့ဘီလင်းမြို့နယ်ကြားကကြုံအိတ်တရားကိုကရင်မျိုးသားအစည်းအရုံးခံယူတပ်မှတေလျောက်ခံပူးပေါင်းတပ်ဖွဲ့တွေကမိုင်းခွဲဖြတ်စီးခဲ့ပါတယ် နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ ရခိုင်ပြည်နယ်မှာသွေးလွန်တုပ်ကွေးရောဂါဖြစ်ပွားတဲ့သူတွေများလာနေပါတယ်အခုချိန်ထိဆိုရင်ဒီနှစ်ထဲမှာသွေးလွန်တုပ်ကွေးရောဂါဖြစ်ပွားတဲ့သူလူဦးရေ၄၀၀ကျော်အထိရှိလာနေတယ်လို့ဆိုကြပါတယ်အသေးစိတ်ကိုတော့နရင်ကြရာအင်းမြတ်ခိုင်ကစူးစီးတင်ဆက်ထားပါတယ် အဲ့ဒီစီးရင်ကတော့ဇွန်လ30ရက်နေ့ကကောက်ယူထားတဲ့စီးရင်ဖြစ်တယ်လို့ရခိုင်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကဝန်ထမ်းတဦးကပြောပါတယ် သွေးလွန်တုပ်ကွေးရောဂါဖြစ်ပွားနေသူတွေကတော့ကြောက်ဖြူမြို့နယ်မှာ142ဦး၊စစ်တွေမှာ67ဦး၊တောင်ကုန်းမှာ63ဦးနဲ့တခြားမြို့နယ်တွေကစုစုပေါင်းလူဦးရေ420ဦးဖြစ်ပွားနေတာဖြစ်ပါတယ်။အသက်တစ်နှစ်နဲ့တစ်နှစ်အောက်ကလေးငယ်20လောက်၊အသက်တစ်နှစ်ကနေ၄နှစ်အထိလူဦးရေ140လောက်၊အသက်၄နှစ်ကနေ၉နှစ်အထိလူဦးရေ169ကျော်၊အသက်15နှစ်ကနေ16နှစ်အထိလူဦးရေ30ကျော်နဲ့အသက်55နှစ်အထက်လူဦးရေ140လောက
်နောက်ပိုင်းမှာလူကြီးတွေလည်းအနေငယ်ဖြစ်ပွားမှုတွေရှိလာနေတယ်လို့ဆိုပါရယ်သွင်းလွှတ်တော်ကွေယောဂဟာရေကြီးရေအိုင်တွေမှာပေါက်ပွားတတ်တဲ့ခြင်ချားတွေအကိုက်ခံရာကနေတဆင့်ဖြစ်ပွားတာဖြစ်ပြီးပြင်းပြင်းထန်ထန်ဖြစ်ပွားလို့ရှိရင်လူကိုသေစေနိုင်တဲ့ယောဂဖြစ်ပါရယ်သွေးလွှတ်တော်ကွေယောဂကိုအဆင့်3ဆင့်ခွေးခြားထားပြီးအဲဒီယောဂဟာဗိုင်းရပ်စ်ကြောင့်ဖြစ်တာဖြစ်တဲ့အတွက်ပထမဆုံးအကြိမ်ဖျားနာတတ်ပြီးအဲဒီကနေတဆင့်ကူးစက်နိုင်တယ်လို့ဆရာဝန်တဦးကပြောပါတယ်။ဟုတ်ပါတယ်ကတော့ခုမှသွေးနဲ့တပည့်တရားပိုက်တဲ့ဆိုပြီးကျတော့ရှိသေးတယ်။အလုံးကူးစက်ပိတာရအကူးစက်ပိတာတဲ့သူကဒရာမာသုံးလားတိုးတော့မှဆိုပြီးဟိုအော်တိုမက်တစ်ကောင်းလားဟာတကယ်လို့ဖျားရည်သူကြီးအရင်မှမှတိုက်တော့ဘူး။ဒါပြီးကေရောအဆောင်ကနေပြီးကေသူကသူ့ယူစီရဲ့သွန်တိပါလာသူ့ယူစီရဲ့သွန်တိသူကြီးဒီon the city la panachiti di aning ka city thola bo tiyu si ya bo en la bo en ka copy rong di pa pa la bo tapi ke chi mi mi la bo yabai la panati tu lo si ya di ka tin ma cha chang gi puta khan yu la ba bo yabai ma mne klin a chi ga lo kana mngain ji cha nin ko na mas mi nin ko su di tin ma cha chang puta khan ya ba bo tin ma puta lo si ya ke ta song chung nai maရခိုင်ပြည်နယ်စစ်ကောင်စီပြောရေးဆိုခွင့်ရှိသူပြည်နယ်ဥပဒေချုပ်ဦးလာသိန်းကလည်းဒီနေ့ရခိုင်မှာသွေးလက်တော်ကွေယောဂဖြစ်ပွားမှုကြောင့်426ဦးဆေးရုံတက်ခဲ့ရပေမယ့်သေဆုံးသူကတော့မရှိခဲ့ဘူးလို့ဆိုထားပါတယ်။သွေးလက်တော်ကွေယောဂဟာမိုးရသည်ဖြစ်တဲ့မေလကနေအောက်တိုဘာလအထိအဖြစ်များပြီးပွင့်လင်းရသည်ဖြစ်တဲ့နိုဝင်ဘာလမှဆိုရင်အလိုလျောက်ရောကျသွားတယ်လို့ဆိုပါတယ်ရှင်။စစ်ကောင်စီလက်ထက်ကုံသွဲမှုလုံငွေပြတဲ့ပြဿနာပို့ပြီးတော့ဆိုးရွားလာတာကြောင့်ကုံစင်းနှုံးကြီးမြတ်မှုဒဏ်ကိုပြည်သူတွေထပ်ပြော့ခံရနိုင်တယ်လို့တွင်းကုံပို့ကုံလုပ်ငန်းရှင်တွေကတမ်လွင်ထိုင်းကိုပြောပါတယ်အသေးစိတ်ကိုတော့ခရစ်စတီနာကသတင်းပေးပို့ထားပါတယ်နှစ်လအတွင်းပို့ကုံကဏ္ဍကနေအမေရိကန်ဒေါ်လာတန်း2000ကျော်သာရရှိခဲ့ပေမဲ့တွင်းကုံကဏ္ဍမှာတော့အမေရိကန်ဒေါ်လာတန်းပေါင်း3200ကျော်အထိသုံးစွဲထားရပြီးအမေရိကန်ဒေါ်လာတန်းပေါင်း1200ကျော်လုံငွေပြနေတာပါပို့ကုံသွင်းကုံလုပ်ငန်းရှင်တဦးကတော့ကုန်သွယ်မှုမှာပို့ကုံသွင်းကုံကွာဟချက်ရှိတာအပြင်လက်ရှိပိတ်ဆို့ရေးယူမှုတွေကြောင့်လဲပို့ကုံတင်ပို့ရမလွယ်ကူသလိုဒေါ်လာလိုအပ်ချက်တွေကြောင့်လုံငွေပြနေရတာဖြစ်တယ်လို့ပြောပါတယ်လုံငွေပြတယ်ဆိုတာကဟိုပါပေါ့နော်ကျွန်တော်ကဟိုပိတ်ဆို့အင်ပို့ရရတယ်ဟိုပါနော်အင်ပို့နဲ့ပိတ်ဆို့နဲ့ပါလေ
ก็หาเจอลุงก็หาเจอลุงเขาแล้วคือว่าเราตอนนั้นเราจะการเรียนงานเลยเรียนงานเราต้องเรียนกับผู้คนในงานอินปูนั่นเองเนาะผู้รู้ยาเลยหายแล้วเลยคือเลยเลือกที่จะไปการที่ไปการที่ไปเสียเงินเนี่ยคือว่าที่เป็นมาเลยที่ว่าโทรศัพท์มือถือเนี่ยเรียนโทรศัพท์ที่เขาแล้วเนาะโทรศัพท์มือถือเพียงเดียว ถ้าเป็นผู้คนตัวเองกันอะไรมาโทรลาลูกจะตัวเองมีแต่ลาบก้าลงเงินชอบชาอย่าได้รีพนันดูลงเงินติดลูกกันปูเน่ลงเงินตัวเช่นนายมูรีมาบ้าอาเคเคพิลานายลูตัวก็สบายดีสิบวันลงเงินเช่นอุกาเล่สกังสีนี่เน่ลงเงินชอบชาบัวจ้วยปีเรนทอกงนุยกูยามยาทอกข้างล้านนายดูตัวเองลงเงินชอบชาบ้าก้ากงเซนงจิมิมูจังกูปีดูเรจแมนคันซาอย่างนายเนลูต้องแต่ตาบ้า ปกติเนี่ยในเงี้ยเราปูอย่างลูกหลูที่ว่าเอ็มปูเลยตั้งแต่เราชอบชาเราแต่เขาไม่รู้ว่าได้หาเลยแต่เขาไม่เวคให้เราบ่ที่ว่ามาจากเราปัสเซเลสหรออะไรส่วนใหญ่จะว่าที่กันเนาะที่กันสตงดีไปอยู่ที่ไหนเนี่ยว่าชาเราที่เขาเสพสิ่งนี้ใส่นาฬิกาเสียงเนี่ยแต่ไอ้ที่เลือดออกมากระบะเป็นเงี้ยส่วนใหญ่สกังสีเลือดมาเป็นอะไรลงเวียบหมูมีแต่ลาบี GDP哈，俺这他妈理也该弄起，要是拉没路，算了，那些可能也尼玛投偏巴哩。咱们没事的，俺那对面老板，就从家里的，尼玛西瓦伊一千尼哈，那咱们从那一边，木瓦拉马瑞家，他卡他卡，加生拉钱瑞家，单皮西瓦伊个，亚得班提个西马路投偏查巴哩。 กรณีเดียดมาสิ่งสิ่งนี้ตอนนี้เอ้อสูรจักรใจเปรย์สิ่งเย็บที่บ้านชินีริกาเป็นลูกชินีเดเลยสิ่งสิ่งที่เปรย์ริการอมีเบี้ยมาจะส่งเรื่องนี้เดเลยสูบารีนับถัดจากเย็นเนี่ยมีสมมุติใจจักรอเป็นลูกชินีเดเลยมีเบี้ยงชินีริกุรอที่นั่นมีจักรอย่างที่นั่นทานากาก็สอบวิญญาณเดินสัตว์ทาร์เรชั่น กรณีปีนี้ปีนี้ลงเบี้ยเชิงเกี่ยวเนื้อเสด็จช่างมาเสด็จเนี่ยตัวเลี้ยงผู้บังคับผู้รีจ้าใจเปรย์ริกาพิมีเทนเทนพิบวานีบีเสด็จเบิกาจะส่งมีนี่ดูสแกนวิสอบียาดาเลมีนี่เดลูกรณีมีดามีกากวยจะเคนดีเอฟอุกตาคุมิทูกาพิบวาร์เรสกูเชมารอบนะจันรุปีนี้ยูมาเนจียินโดสกังสีกาบนะดีดักขันตายินเดตชูกาบนะดี ชีดามาบ่ดีเนสซาลีมาตุลสังยุทธาเรนียาลิกาตุลสังนิโกบุนัตชัวร์เรสโซลายาร์บ่โซลายาร์เรจาวิงการอยิคารีมันลาวเรตเวนัตชูการอดิตาลิโกบุนัตเซบิมันมาปังปูนันเรตเวนัตชูสังนิโกตุลกุเรงกายโยลายาร์ฮัมมิวชิบาร์เรปีนัสสังลิกาบุนัตจัดมาเต็งขันยาเลสสังลิกาเลสักูลาวบุนัตชิเคร์บุนัตสังสิยาสังลิกาจัดจัดวาร์เรจินิมิวชิบาร์เร ทีนี้ส่วนอาทิตย์สิ่งสิ่งที่ทั้งสองสิ่งคู่ที่มันจะตัวเกเรลูคุมิทูกาพิบาร์เรมีมีกันตัวเองเฉลี่ยด้วยยาครีนีปีนี้ถ้ากูยาวลาเรสิ่งสิ่งเหล่านี้แทนจุดพิจารณาจะมาเช่าเช่าแต่มากูเตยินดีกันเลยเพียงสุดด้วยละเตยินมือเรื่องอะไรเงี้ยสิ่งจำมันตัวเช่นนั่นเลยชินีมือเรื่องจงนี้อะไรลูกสุบาร์เรเช่นพมิกเรสิ่งสิ่งที่ตัดด้วยพิจารณาเช่นยาเตยินมือเช่ายาวลาสิ่งจำมันตัวจริงลู เสด็จนี่เนี่ยเนี่ยมีนี่ท้ายาเลยจะมีโอกาสนี่จะมีโอกาสตัวผู้ต้องเสียมาปีดอบุโรคุมิทูกาเซปิโอบาร์เรนอกจากเราสิ่งสิ่งที่มีตัวมีเนี่ยตัวมีบุตรผู้ตัวผู้ลาบุตรก็รอดีนี้ที่เชื่อมารวมมาพิจารณาเราบ่นะตัวก็ดีอุมาสุยที่มอสุเนี่ยผู้สูงผู้ตัวผู้ตัวสุดาการีลังริมาตัวต้องผู้ตัวสุดาอ่ะมาพิจารณาเราอีกครั้งที่เชื่อผู้สุรามาพิจารณาเราเพื่อสุดลังว่าจะรู้กันว่า ไปสู่ไต้ไข่ทาร์เรตัวบนนั้นลังริกุเล่ดีชูทาร์เรตดาริกุเล่ชูทาร์เรตัวบนนั้นต้องมีอะไรตัวบนนั้นสิ่งสิ่งก็ที่เนี่ยมาอย่างกูที่น่าจะนี่เลยชินิมิวชิบาร์เร่เลชิชินิมาโร่เสด็จหาลอยก็นิวเวนจิงาเลลูเจเนมิวเนริกุสมุนัยเนชินิมิวมิชิโดบุโลตัวเลี้ยงจะพอดีกับพิบาร์เร่ลูดูเนเนโดเบลูนัยเมนียาริกุทรัพย์ติงเซียงนิจับิเม่ปีเนตคูลงมาเบลูนัยเดนียามิชิโดลูนั่งเงินกันเนี่ยคูลัดมากา เสบียงชาวนี้ก็ลงชงเสียชาเรนียดคุมาโคโลนีแทนขึ้นยาเอากุญย์เล่าสั่งไปบุตรสุดท้าจับอะไรอะคุณน่าเสียงเกียร์ละการอ่ะพี่นายรีดิโอเย่เนี่ยเสียงแต่เนี่ยสิเซมเอ็ปเจ็บไปที่สิเซงอุระเนี่ยเสียงยามาสนอเจงยาคุณนายสังอาเมริกันเนี่ยคุณนายเควตีสังอาเมริกาทั่วเรื่องตัวมาเจ็บไป